လေးလက်ခံပြပုံကကျွန်တော်လွင်မြေစရိုက်မှတ်ချိန်မှာကျွန်တော်လာပြီးတော့ပြောတာကအများကြီးပါအများကြီးဆိုတာမေဦးမောင်တို့ကွာတီတို့နောက်အခြားအခြေနေကြည်ဦးတို့အများကြီးဘာပြောကြအော်ဒီ music video လေးကိုဘယ်သူနဲ့ရိုက်မလဲလို့ကွာတီကအရင်မေးတယ်တဲ့သူတို့တဲမှာဘေးအခါမှာအကုန်လုံးကတတန်နဲ့ထွက်တာကျွန်တော်ရဲ့နာမည်ဒါဒီနဲ့ရိုက်ချင်တယ်ဆိုပြီးတော့အဲ့သူတို့တွေလည်းလည်းတကယ်အမတ်တရားပါဒီတစ်ချိန်လေးကိုရိုက်ခွင့်အာရိုက်ခွင့်ရတယ်ပေါ့နော်အဲ့နောက်တစ်ယောက်ကဘာလို့ဖြစ်မလဲဆိုတော့ကျွန်မတို့ရွေးကြတယ်အာမော်ရယ်အများကြီးအများကြီးပြောင်းကြည့်တယ်ကျွန်တော်နဲ့လိုက်မဲ့လူရှာတယ်အဲ့လိုမျိုးရှာရင်ရှာရောနောက်ဆုံးသူတို့ရဲ့နောက်ဆုံး character နောက်ဆုံးပေါ့နော်အဲရွေးချက်လိုက်တဲ့ဒီထက်ဦးထွတ်ပေါ့ထက်ဦးထွတ်နဲ့အာရိုက်ခွင့်ရခဲ့ပါတယ်ဟုတ်အမတ်တရားတွေအများကြီးကျွန်တော်ဒီကလောမှာ၄ရက်တိတိရိုက်ခဲ့တယ်ပေါ့နော်၄ရက်ဆိုခရီးအသွားအလာမပါသေးဘူးကျွန်တော်အလုံး6ရက်တကယ်ကိုပင်ပန်းတာကျွန်တော်ပထမပြောရတာအာယောက်ျားလေးနှစ်ယောက်အဲ့လိုသွားမယ်လက်တွေကြိုင်မယ်ဒီလောက်ပဲ tracking လုပ်မယ်အဲ့လိုမျိုးခီးထွက်တဲ့ပုံစံလေးရိုက်မယ်ပေါ့နော်ဒီလောက်ပဲပြောထားပြီးတော့မှကျွန်တော်တို့တကယ် on scene နေရောက်တဲ့ခါမှာ writer surprise တွေလုပ်တာဒီနေရာမှာဒီလိုလုပ်မှာဟာနေရာလုံးအရကြောင်ကြောင်သွားတယ်ပြီးတော့မှမရတော့ဘူးလေတကယ်လည်း on scene ဖြစ်တယ်အကုန်လုံးချိန်ထားပြီကဲလုတ်ကွာအဲ့လိုမျိုးပေါ့လုတ်ကြည့်လုတ်ကြတယ်အချို့ကန်းတွေဆိုလည်းအရန်အောင်တယောက်နဲ့တယောက်တိတ်ဆိတ်သွားတယ်လက်ဖျားချေပြားရေးအေးဆက်တယ်အာနှလုံးတွေခုန်တယ်ချွေးတွေပြန်တယ်အဲ့လိုမျိုးပေါ့အရန်ကိုတကယ်ကိုအာမှတ်တရအများကြီးပါ DMDB ကအရန်လည်းကြိုးစားထားပါတယ်ဟုတ်အဲ့ချိန်နဲ့ပါတယ်ဘာလို့လဲဆိုတော့အနုပညာမြောက်တယ်ကိုယ့်ကိုကြည့်ရခါမှာဒါအနုပညာမြောက်တယ်ပေါ့ငါတို့လုံနိုင်တယ်ဆိုတော့ခံစားချက်ပြီးတော့ပရိသတ်လက်ခံတယ်ဆိုတော့အာခံစားချက်ကိုကျွန်တော်ထပ်ပြီးတော့စောက်အောင်ပါပေါ့နော်အခုတော့မီဒီယာကြီးကလက်ခံနဲ့အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်အဲဝေဖန်မှုကတော့ရှိမှာပဲဘာလို့လဲဆိုတော့အဲ့ဒါကိုကျွန်တော်တို့စရိုက်ကြရဲကဒါဒီတစ်ချိန်က reach များရတယ်အာငါတို့ဝေဖန်ကြမယ်ပြောကြမယ်50 50ဖြစ်နေရပါတော့အဲ့တော့ကျွန်တော်တို့အနေနဲ့လည်းကြိုတင်ပြီးတော့ပြင်ဆင်ထားရတယ်ဒါတော့အနုပညာတစ်ခုလို့ကျွန်တော်တို့ကသတ်မှတ်တယ်ကျွန်တော်တို့အားပေးလဲကျွန်တော်တို့အဝေဖန်လဲလက်ခံရမှာပဲလက်ခံတယ်ဒါတော့အနုပညာတစ်ခုလို့မြင်ပေးပါအာသူတို့စိတ်ထဲမှာအနုပညာမြောက်တယ်ဆိုရင်ဒါကျွန်တော်တို့အားပေးရတဲ့အတူတူပဲအာဒီတစ်ချိန်ကကျွန်တော်တို့တရုတ်ဆောင်ကဂျိုးနတ်တယ်အာကျွန်တော်တို့လောက်ရကြုံနဲ့တယ်လို့ကျွန်တော်တို့ခံစားရမှာပါအဲ့အတွက်လည်းကျွန်တော်တို့အဲ့လိုမျိုးခံယူချက်ထားတာလေအကောင်းဆုံးလဲစူးစမ်းထားတယ်အားပေးကြပါဦးလို့ပြောချင်ပါတယ်ဗျ